ငါအစာကြောင့်ထုတ်လုပ်တဲ့လုပ်ငန်းတွေကကုန်ကျစရိတွေမြင့်မားလာတာကြောင့်ထုတ်လုပ်မှုတွေရနာထားရပါတယ်အစာကုန်ကျစရိတွေကဘာကြောင့်တက်လာတာလဲစက်ရုံတွေဘာကြောင့်ရနာထားရတာလဲဆိုတာကိုမင်းစီမသတင်းတောက်မထထအောင်ကတင်ဆက်ပေးပါလိမ့်မယ်ရှင် ငါးစာကုန်ကျန်းဖြစ်တဲ့ပဲဘက်နှစ်ဘက်ဈေးနှုန်းအပြင်ခွဲနှုတ်ဈေးတွေကပါအခုနှစ်မှာမြင့်တက်နေတာကြောင့်ဝင်းမြူရေးသမားတွေအနေနဲ့တွက်ချေမကိုက်တော့ဘူးလို့ပြောပါရယ်ပြီးတော့ဘာဖြစ်လာလဲဆိုခွဲနှုတ်ဈေးကောင်းလာတယ်ဆိုတဲ့အတွက်ခွဲနှုတ်တွေကိုအယောနှောတယ်ညာလာဒါကြောင့်ဈေးကောင်းလာတာအရှင်နှစ်တွေကဆိုရင်ပဲဘက်နဲ့နှစ်ဘက်ဈေးပဲကြီးတာပါအခုနှစ်မှာတော့ခွ
တက်တာကိုဥတို့ဟိုအဆက်မပြတ်လေ့လာနေတဲ့အခါပုံမှန်တက်တဲ့ဈေးဆိုရင်ဥတို့ဘာမှမပြောဘူးအခုကပုံမှန်မဟုတ်ဖဲနဲ့တက်တဲ့ဈေးနှုန်းကြီးဖြစ်လာဒီနေ့တည်းမှာဖြစ်ပေါ်ခဲ့တဲ့ရေကြီးရေရှမ်းမှုတွေကစိုက်ပျိုးရေးအထွတ်နှုန်းကိုကျဆင်းစေပြီးစိုက်ပျိုးရေးကရရှိတဲ့အစာကုန်ကြမ်းတွေကဈေးတက်လာတာလည်းဖြစ်သလိုတည်ယူပို့ဆောင်ရေးခက်ခဲတာကလည်းဈေးနှုန်းတွေမြင့်မားလာစေတာဖြစ်တယ်လို့ဥက္ကဋ္ဌဖြစ်သူဒေါက်တာသမုကပြောပြပါသေးတယ်။တချို့အစာတောင်းဆက်ရုံတွေဆိုရနာထားတဲ့အခြေအနေမှာရှိနေပါတယ်။ပြန်ပြီးလဲပတ်ဖို့ကြတော့ခုနေစာတော့ဆက်ရုံပြန်လဲမယ်ဆိုဘယ်လဲနိုင်လဲကျွန်တော်တို့။ဟုတ်ပဲတပိတ်သာဟို1380ရှိရဲ့။ဖွဲ့နှုတပောင်ဟိုဒီရောက်သူ180 185ကျပ်ရှိတယ်။တော့ဘယ်လိုလဲပတ်လို့ရမလဲခုနေ။ခုနေကနေအစာကျွေးတဲ့ကျွန်တော်ရှုံးပါပဲ။နောက်ထပ်လုပ်ငန်းရှင်တဦးကတော့သူ့ရဲ့အစာတောင်းဆက်ရုံရနာထရတဲ့အကြောင်းကိုခုလိုရှင်းပြထားပါဗျ။အရင်ကဟိုတစ်ချက်ရင်းမယ့်နေရာမှာ3ချက်လောက်လိုက်ရင်းနေရတယ်။3ချက်ရင်းပြီးတော့ရတဲ့ငွေကြေးရတယ်။3ချက်မရတဲ့ခါကျကိုတက်အရှုံးမယ်လေ။အရှုံးဆိုတော့ဒီအရှုံးကြီးကိုဆက်လက်သွားရင်ရှုံးနေမယ်တူတော့ရက်လိုက်တာကခုသားတဲ့မပါဘူးပေါ့နော်။အဲ့လိုလေးစဉ်းစားပြီးရက်တာလေး။အခုချိန်မှာတော့ငါးကန်တွေအတွက်အစာတောင်းတွေမထုတ်လုပ်နိုင်တော့တဲ့အပြင်ငါးကံတွေမှာလဲပုံမှန်အစာကျွေးဖို့ခက်ခဲနေတယ်လို့ငါးမွေးမြူရေးလုပ်ကိုင်သူတချို့ကပြောပါရယ်အစာဈေးနှုန်းမြင့်မားမှုကြောင့်ပြန်လဲရောင်းချတဲ့ဈေးနဲ့တွက်ချေမကိုက်မှာဆိုတာကြောင့်အစာကျွေးနှုန်းကိုလျှော့ချထားရတာဖြစ်ပါတယ်ငါးဆိုတာမျိုးကတော့သူကတော့ဘယ်လိုခေါ်လဲဆိုတော့တိတ်ပြီးတော့ဒီအစာကိုဟိုစူးစူးညံ့ညံ့နဲ့တောင်းတာမဟုတ်ဘူးဆိုတော့လည်းကိုကျွေးနိုင်တဲ့အချိန်ကြီးဖွဲရတဲ့အချိန်ကြီးတော့ကျွေးလိုက်တော့ပေါ့ညတဲ့အချိန်ကျတော့လဲခပ်ပါးပါးလေးပေါ့အဲအားထားလောက်ပဲကျွေးလိုက်တော့ပေါ့လက်ရှိဖွဲနူဈေးကတပိတ်တကူငွေ600ကျော်ရှိနေပြီးဇခွဲဈေးနှုန်းရဲ့အထက်မှာရှိနေတာဖြစ်ပါတယ်။ဒါဟာတရိုးတဆင်မဟုတ်ဘူးလို့လည်းလုပ်ငန်းရှင်တွေကပြောဆိုကြပါတယ်။အစာတောင်းထုတ်လုပ်တဲ့စက်ရုံကြီးတွေလောက်ပဲဆက်လက်ရုန်းကန်နိုင်တာဖြစ်ပြီးစက်ရုံအသေးလောက်ကင်သူတွေကတော့ရနာထားရတာဖြစ်ပါတယ်။ကုန်စည်ဈေးနဲ့အစာထုတ်လုပ်မှုပေါ်မှာလည်းတည်ငြိမ်တဲ့အခြေအနေဖြစ်ပေါ်လာဖို့နဲ့ဖြည့်ရှင်းနည်းတွေကိုလည်းအသေးစားလုပ်ငန်းရှင်တွေကစောင့်မျှော်နေစေဖြစ်ပါတယ်ရှင်။